Hello everyone, welcome back to my channel. Today I'd like to share with you what's about basic English speaking. ဒီနေ့မှာတော့အခြေခံအင်္ဂလိပ်စကားပြောနဲ့ပတ်သက်တဲ့စကားလုံးလေးတွေကို share လုပ်ပေးသွားမှာဖြစ်ပါတယ်။ Number 1 can ဆိုတာကကိုယ့်ရဲ့စွမ်းရည်တွေကိုဖော်ပြချင်တဲ့အခါမှာသုံးတယ်။ကိုကလုံနိုင်တယ်လုံတတ်တယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော်။ဥပမာပြောရမယ်ဆိုလို့ရှိရင် I can swim ငါရေကူးနိုင်တယ်။ I can read ငါစာဖတ်နိုင်တယ်ငါစာဖတ်တတ်တယ်။မျိုးကွန်းလို့ရှိနေဆိုလို့ရှိရင် can ဆိုတာလေးကိုစာကြောင်းရဲ့ရှေ့လေးကိုပို့ပေးလိုက်ရုံပဲ Can you read မင်းစာဖတ်တတ်လားမင်းစာဖတ်နိုင်လား Can you swim မင်းရေကူးနိုင်လားမင်းရေကူးတတ်လား Number 2 should ဆိုတာကအဓိပ္ပာယ်တော့တင့်တယ်ပေါ့နော်တရားရောက်ကိုကအကြံပေးခြင်းတဲ့အခါမှာဆိုလို့ရှိရင်သူ့ကိုသုံးတယ်ဥပမာပြောရမယ်ဆိုလို့ရှိရင် You should read မင်းစာဖတ်တဲ့နဲ့ You should go မင်းသွားတဲ့နဲ့သူ့ကိုလည်းမေးခွန်းလုပ်ချင်တယ်ဆိုလို့ရှိရင် should ဆိုတာလေးကိုရှေ့ကိုပို့လိုက်ရုံပဲ Should I go to school today ဒီနေ့ငါကျောင်းသွားတင်လား Number 3 have to ဆိုတာကကြတော့ကျွန်တော်တို့လုပ်ရမယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော်ဥပမာပြောပြရမယ်ဆိုလို့ရှိရင် We have to wear uniforms on Mondays တန်းလာနေ့ဒီမှာဆိုလို့ရှိရင်ငါတို့ uniform ဝတ်ရမယ် We have to do homework tonight ဒီညငါတို့အိမ်စာလုပ်ရမယ် We have to go to school on weekdays weekday တွေမှာဆိုလို့ရှိရင်ကျွန်တော်တို့ဒီကျောင်းသွားရမယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဟုတ်ပြီ Number 4 must ဆိုတာကလည်းလုပ်ရမယ်ဆိုတဲ့အဓိပ္ပာယ်မျိုးပဲသူက have to နဲ့ဘာကွာလဲဆိုတော့ကြတော့ have to ကကြတော့သူကကိုယ်တိုင်ကလှုပ်ချင်စေရှိတာဖြစ်စေမရှိတာဖြစ်စေလုပ်ကိုလုပ်ရမယ်အပြင်ကတယောက်ဒါမှမဟုတ်လေစီမင်းတစ်ခုကနေပြီးတော့ကတ်တက်မှတ်ထားတဲ့အတိုင်းပေါ့နော်သူကလုပ်ကိုလုပ်ရမယ်ဆိုတာမျိုးလှုပ်ချင်နေဖြစ်စေမလှုပ်ချင်နေဖြစ်စေပေါ့ must ဆိုတာကကြတော့ကျွန်တော်တို့ဒီကိုယ်တိုင်ရဲ့အတွန်းနဲ့စိတ်ကလှုပ်ချင်တာပေါ့နော်ဥပမာပြမယ်ဆိုလို့ရှိရင် I must study tonight ဒီညငါစာလုပ်ရမယ်ဘယ်သူမှခိုင်းတာမဟုတ်ဘူးကိုယ့်ရဲ့အတိစိတ်နဲ့ကိုယ်တိုင်လုပ်မှာကိုပြောတာပေါ့နော်အဲ့ဒါကတော့ have to နဲ့ must ရဲ့ကွာခြားချက်လေးပါမိခွန်းနေမိတဲ့အခါမှာဆိုလို့ရှိရင်လေရေကူအားဖြင့်မိခွန်း2မျိုးရှိတယ်ပေါ့နော် are you နဲ့မေးတာရှိတယ် do you နဲ့မေးတာရှိတယ်အလွန်ကြီးဘယ်လိုမှတ်မလဲဆိုလို့ရှိရင် are you ဆိုလို့ရှိရင်နောက်ကလိုက်မာတွေက verb ing ဖြစ်နိုင်တယ် noun ဖြစ်နိုင်တယ် do you နဲ့မေးချင်တယ်ဆိုလို့ရှိရင်တော့ကိုကနောက်ကလိုက်မဲ့ဟာက verb 1ပဲဖြစ်ရမယ်ပေါ့နော်ဥပမာပြောရလို့ရှိရင် do you like orange မင်းလီမော်ရီကြိုက်လား Do you play football မင်းဘောလုံးကစားလားဘောလုံးကန်လားတကယ်လို့ are you နဲ့မေးချင်တယ်ဆိုလို့ရှိရင် Are you play football မင်းဘောလုံးကစားနေရလား Are you reading book မင်းစာအုပ်ဖတ်နေရလားအဲ့လိုမျိုးပြောလို့ရတယ်နောက်လိုက်မယ်ဆိုလို့ရှိရင်လေ Are you a teacher မင်းဆရာတယောက်လား Are you a student မင်းကျောင်းသားတယောက်လားဒါကကျွန်တော်တို့ဒီရေဘူးရမေးတတ်တဲ့မေးခွန်း2မျိုးပေါ့နော်ဘယ်လိုမှတ်ထားမလဲဆိုလို့ရှိရင်Do you ဆိုလို့ရှိရင်နောက်က verb 1ပဲလိုက်တယ် Are you ဆိုလို့ရှိရင်နောက်က noun လဲလိုက်တာဖြစ်နိုင်တယ် verb ing လိုက်တာလည်းဖြစ်နိုင်တယ်ပေါ့ဒီမေးခွန်းတွေကတော့ကျွန်တော်ဒီပြစ္ဆုတ်ပံကာလကိုမေးတာတွေပေါ့နော်ကိုကတကယ်လို့အတိတ်ကာလကိုမေးချင်တယ်ဆိုလို့ရှိရင် Did you နဲ့မေးလို့ရပါတယ် Did you play football မင်းဘောလုံးကစားခဲ့လား Did you play football yesterday မင်းမနေ့ကဘောလုံးကစားခဲ့လား Did you read books yesterday မင်းမနေ့ကစာအုပ်ဖတ်ခဲ့လားဟုတ်ပါပြီဒါကတော့အခြေခံအင်္ဂလိပ်စကားပြောနဲ့ပတ်သက်ပြီးတော့သိထားတဲ့စကားလုံးလေးတွေကို share လုပ်ပြီးသွားတာဖြစ်ပါတယ်။တင်ရဲ့အင်္ဂလိပ်စကားပြောကိုအချိန်တိုအတွင်းမှာတိုးတက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ခဲ့ပြီနော်။ See you later.